谁在难在就在贴布五百码来查查果然阿妈没不得下面呢给这么没水面这五百码里有这么没水面他哭那个哦哦这么肉没查那个哎这个就啊这出你啊里里哦高那些的路里嘛高那里来你还写呢哦路上里的写的妈拉死了妈妈妈拉死了妈妈你也帮你哭定哭定没帮有的压入的好啦男的个周围着有的个写的他为什么乱买来的周写所有都要套下去了男的周围了把照男手的刚才中间没洗里面是皮皮皮皮的这 idea 怎么乱过接来的有的压力手的刚才中间的没洗的皮皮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 အဲ့ဒီဥပမာကသူ့ဘေးထားတဲ့အကြောင်းပြချက်နဲ့ပြောင်းပြန်ဖြစ်တယ်။ဥဒါဟုသိမှာမှာ။နော်။အဲ့တော့ဒါကိုဖတ်မယ်။နန်တဲ့ရုပ်တဲ့ဖြစ်ပုံဥပမာဆိုပြီးတော့တွေ့လား။ဒီအဲ့မှာဖတ်ပါအောင်။ယောက်ျားတဲ့ယောက်စီအဲ့အကမှန်တယ်လိုင်းပိတ်လိုက်တော့တတန်းအဲ့ဒီမှာဒီဘက်ချမ်းကဥပမာဒီဘက်ချမ်းကဥပမေယဥပမာဘက်မှာကြည်အသီးစွာလိုင်းတာထားအရွက်စွာလိုင်းတာထားအသီးရောအရွက်တို့ဒီတစ်ပြိုင်နဲ့ရွှေ့ကြတယ်ဒီလိုပဲတဲ့ပဋိသင်္ဍိအခါစွာလိုင်းတာထားပဋိသင်္ဍိအခါမှာဘာဖြစ်လဲနန္တရားနဲ့ယုတ်တရားလိုင်းတာထားအဲ့တော့နန္တရားနဲ့ယုတ်တရားတို့ဘာဖြစ်လဲတစ်ပြိုင်နဲ့ဖြစ်မှုတဲ့ကျွေးတော်သူကဘာနဲ့ပြရလဲဖြစ်တာနဲ့လာပြရဆိုတော့ဥပမာကြီးကကျွေးကြတယ်ဆိုတော့ကျွေးကြတယ်ဆိုတော့ကျမတို့ကပြက်သွားတာကြီးမဟုတ်ဘူးလားဒါပေမဲ့သူကဘာနဲ့ပြရလဲဖြစ်တာနဲ့လာပြရဟုတ်ပြီနော်ဒါကြောင့်ဆိုလိုတာကအသီးတွေနဲ့အရွက်တို့စီကျွေးချိန်ရောက်တဲ့အခါမှာတပြိုင်နဲ့ကျွေးကြသွားတယ်ကျွေးကြသလိုပဲတဲ့ဘဝအစတတဝါတွေမှာပဋိသင်္ဍိအခါမှာရုပ်နဲ့နံပြီးတပြိုင်နဲ့မဖြစ်ဘူးလားမှန်နေရုပ်နဲ့နဲ့တပြိုင်နဲ့ဖြစ်တာလည်းမှန်နေဥပမာဘက်ကအသီးနဲ့အရွက်တပြိုင်နဲ့ကျွေတာလည်းမှန်နှစ်ခုလည်းပြန်ဟပ်လိုက်ရောကျွေတာကိုဖြစ်တာနဲ့တင်စားလိုက်တော့နည်းနည်းကြီးစာမထောက်သွားဘူးလားဟုတ်ပြီနော်တခြားဥပမာနဲ့ပြရင်မကောင်းလားကောင်းတယ်ဆိုပြီးကျမတို့ကဥပမာအသစ်ရေးလို့မရအောင်ဒီတိုင်းစာမွေးမင်းပါသဘောပေါက်ပြီနော်အဲ့တော့ဒါလေးတစ်ချက်ပါသွားပြီကဲနောက်တစ်ခုနံပါတ်1အသီးတွေကအသီးနဲ့အရွက်မှာဗျာလေးလေးတော့အရင်ဆုံးကြပြိုင်နဲ့အသီးနဲ့အရွက်တော့ကြွေလိုက်တယ်ကြွေလိုက်ပြီမဲ့အသီးကဘာဖြစ်လဲလေးတဲ့အတွက်ကြောင့်ဘာဖြစ်လဲမြေပုံဒိုင်းဆိုအရင်ရောက်သွားမယ်ဟုတ်ပြီနော်ကဲဥပမေယဟတ်လိုက်ပါအောင အသီးနဲ့ဒီဘက်ကအသီးဆိုတဲ့ဥပမာနဲ့ဒီဘက်ကဥပမေယဘာနဲ့ဟပ်လိုက်လဲနံနဲ့မဟပ်ဘူးလားမဟပ်ဘူးလားဟပ်တယ်နော်ဒါဆိုရင်အသီးကဝင်လေတဲ့အတွေ့အကြောင်းနဲ့ဝိတ်ရှိတယ်ပေါ့ဝိတ်ရှိတဲ့အတွေ့အကြောင်းမြေကိုဘာဖြစ်လဲဒိုင်းဆိုကျသွားတယ်တဲ့ဒီဘက်ကဥပမေယကျတော့နံတရားနံတရားတွေကကျတော့တဲ့ဘာဖြစ်လဲဒီနေရာမှာဒီအသီးမြန်မြန်ကျနေနေဘူးလားကြနေတဲ့အတွက်ကြောင့်ယုတ်တရားမချုပ်သေးမီဘာဖြစ်လဲနန်တရားတို့သည်16ကြိမ်တိုင်းတိုင်းရှိပြီးချုပ်ပြီးတယ်လို့ပြလားမပြဘူးအဲ့တော့နန်တရားနဲ့ဘာနဲ့နှိုင်းလိုက်လဲအသီးနဲ့နှိုင်းလိုက်တယ်ဆိုဟိုဘက်ကစာကြီးနဲ့ပြန်စဉ်းစားကြည့်ရင်နန်တရားတွေကအကောင်အထည်တုံးခဲမရှိဘူးတဲ့လိမ့်မြန်စွာဖြစ်တယ်အခုကြတော့အဲ့ဒီနန်ကိုဘာနဲ့ပြလိုက်လဲအသီးရလေးတယ်လို့လာပြလိုက်အဲ့တော့ तू อ่ะလေးတဲ့ဝိတ်ကြီးကိုယူနေတာမဟုတ် तू อ่ะအရှိန်ကို तू ယူနေတာညံတဲ့အတွက်ကြောင့်ဒိုင်းဆိုပြီးကြားလိုက်တဲ့အချိန်မှာတဲ့ဒီနန္တရားတို့ဒီဒီမှာ16ချိန်တိုင်းတိုင်းချုပ်ပြီးပြီဆိုသူ့စာကြီးကလိမ့်နေတယ်တကယ်တော့အသီးနဲ့ဘာကိုပြမလဲဆိုရင်ရုပ်နဲ့ပြဟုတ်လားအသီးနဲ့ရုပ်နဲ့ပြပြန်တော့လေ तू อ่ะဘာလဲ
有时候啊累的啊第一个来累的他说啊因从奥古家多的啊对长寿爷这妈没事呢这恰恰骗你妈不然后身上去啊约个累呢啊第一个家的时候啊约个累啊不你说累你好啦累你嘛舒服嘛一碗嘛高你啦就啦累你比如啊第二个大一手要多比没啊约个没家的啊第一要比如多多累家嘛把这里啊约个家啊第一好累呢都啊别骗你啊对长那的羊肉的把片嘞，你有加多少比嘞？啊，比嘞猪肉，啊，越么加么钱多啊，把片的嘞。在超市呢，都要比嘞，越个阿里加么在这边加嘞说，家里啊，啊，钱嘞那表演了蛮好不？多多稳来的，稳保嘞，虽然呢又来着，啊，现在难说了，刚才么媳妇保嘞表皮皮，好啦，你有加咯？刚才表演媳妇咯，阿姐嘞，天天耍臭的说，啊，越个嘞呀，天天耍臭的啦，冇啦。阿拉里有罗曼尼，阿刚才死了，阿约个宝宝哩，阿拉呢又来个沙丁拉来个哦，他讲第五个马的嘛讲，先啦，他边买八六万的，今嘛如果稳来的啥多么几呢？阿第年年嫁啦爷，阿约七月嫁啦，阿七年几没罗曼啦，啥钱人做呀？阿第的年年嫁的，稳来多少是十个龙王，今嘛如果不看拉比你啦，好啦，阿第的年年嫁的，阿约个老八撇嘞。这边家的，古罗阿里哈的呀，么阿里文里啦呀，拉路来着，你是在哪来？外地啊来念的，第一年月做白牙齿嘛，立马的，是吧？说，第一第一，第一月给这边人家的，所以最爱的，所以第一第一，大手要抓的钱嘛，第一月干了，立人论的咯，第六呗，男的呀个，臭抓比，要抓比，臭抓比的钱嘛。哎，越加咯，有的呀个咯，么臭这边呢，你的，哎路钱呢不来呢，你啥个，这路来抓的。这老母问呢，都啊包大的、里大的吧，太表了。后边个是啊，这没有接，那个这没有接是沙丁啊，差了不的长过。哪里问咯？给他说，那那不多。啊，越做的个，哎，包大一点，拉拉边呢，都卡边呢。啊，越做的包八多少？那个沙街路乱哦，这嘛偏僻没？那么呢，五百马费个沙街没？偷偷家拉到阿弟呢，阿月做转，阿弟做的啥转啦？来在国内嘛，稳来到江沙里有钱来，哎，沙江里有钱来，比如沙街子乱多哩，阿弟做的，你做下午八点嘛，里面抓家要可以，现在喏，五百美元费个钱没？偷走阿弟都以文理道讲啥来在我那边吃，偷走阿弟都以小耍捏走里面耍假的盖头捏来抽，哎啦五百嘛，把这嘞小的羊肉么炒的米，男的羊肉以十炒煎在那，全部全部必须的有的哎，他说来抓呗，拿得够那么多五百嘛嘛，阿月都的个八百多讲啥来在我那吃来，交派来呢。阿月都地个，天尼耍，闹嘛咪都下工艺，这边五百美元的嘛，阿月都以八百多张来在国内吃，阿月都以闹嘛咪都加的给都伢来抽，有的伢都以在国内吃苗多，谁做那家嘛？在国内吃苗多，谁的抽的钱家嘛？有家来来比我们抽了。臭的，他说的，哎，你文理的、包办的，那给我派来的，啥子路搞嘛的？我比侬，哎呦，包大的、理大的，我他妈没收入，没特别接。上面我讲了，一笔没有撇的，撇有逻辑了吗？啊，第二理的说撇，啊，就包的撇，什么啦？都我包比侬，哎，你理的、包的都看哪边？把路来，现在接中啊？南啊，中开么西？右个中开西？我讲了。南啊，阿弟呢？就比累，小家阿月呢？就比暴，说排满地吃多了。都走路去那个，微信年年加了不？微信没洗咯？谁来加的说？哎，你微信咋没洗了？也都卡多要的。走路去那年年加了呢？年年加了，表姐呢？微信的拉车来着，小狗呢？下面咯，老子妈说啥建议？把路呢？问雷达的，报哪里没听呢咯？哎，对没啵？那时候没太在做，这一年三妈也问里头、包里头、票价价了，
မထည့်တတ်တော့ဆိုလဲမထည့်နဲ့အဲ့ဒါအမှတ်မလျှော့ဘူးနော်ကဲအဲ့ဒါပြီးရင် line ပိတ်လိုက်